โอเคอารมณ์มิงลาบะครับเนี่ยเดี๋ยวนี้ติญญะสุนิจินเนี่ยจังหวะတော့ကျွန်တော်တို့တိုင်းမျိုးอ่ะဖြစ်များတဲ့တန်ကောင်ယောဂအကြောင်းကိုสุนิจินมาเลยครับเนี่ยကျွန်တော်တို့อ่ะတန်ကောင်လို့ခေါ်တယ်အင်္ဂလိပ်လိုကတော့ one infestation ပေါ့เนาะကပ္ပားကောင်ဒီပေါ့เนาะဒီတန်ကောင်ဆိုတာကတော့ကျွန်တော်တို့ဥထဲမှာရှိတဲ့อาหารတွေကိုမှုဝဲစားတောက်နေကပ္ပားကောင်ဒီပေါ့เนาะ parasite တွေဖြစ်ပါတယ်ဒီဘက်မှာဆိုရင်တန်လုံးကောင်ကြီးပြားတာအရှည်က3နှစ်မှနေ6နှစ်မှဒီကောင်ကတော့အရှည်ဆုံးပဲပေါ့เนาะနောက် which one ပေါ့which one ဆိုတော့တော့ကြာပတ်တန်ကောင်လို့ခေါ်တော့အများအပြားပြောမှန်မြောင်းကြည့်လို့ရှိရင်မှန်မြောင်းရဲ့အစုံဥမာရဲ့ညာဘက်အစီကံမှာအတွေ့များတယ်နောက်တစ်ခါ hook one ဆိုတာဥဉာဏ်မှာ check ကတ်တွေပြီးတော့ကျွန်တော်တို့ခန္ဓာကိုယ်တွေကသွေးတွေကိုဆုတ်ခွက်ကလေးပါတာဆုတ်ခွက်လေးနဲ့သူကတွေ့ကတ်ပြီးတော့ဆုတ်တော့နောက်တစ်ခုကတော့ tape one ဆိုတော့အရှည်ကြီးရွယ်ပေါ့နော်တံပြားကောင်လို့ခေါ်တယ်အဲ့ဒီခန္ဓာတွေကခန္ဓာကိုယ်တွေမှာအတွေ့များတဲ့ဟာတွေပေါ့နော်အဲ့ဒီမှာအဖြစ်များတဲ့ဟာတွေကတော့တန်လုံးကောင်တို့ခုနပြတဲ့ကြာပတ်တန်ကောင်တို့ဈိတ်တန်ကောင်တို့အတန်ကောင်ပေါ့နော်အတန်ကောင်ကဝှစ်ရွမ်းပေါ့အစိုးဝါမှာအဲ့နဲ့ထူးဆိုပဲညဘက်ကြရင်ညဘက်ကြမှာထွက်လာတာကလေးတွေစိုးအိုရရတယ်ပေါ့ဓမ္မီလေးနဲ့ထူးကြည့်လို့ရှိရင်စိုးဝါမှာဖြူဖြူလေးတွေတွေ့ရတာတအားရတယ်ညကြရင်ကလေးကလည်းငိုတယ်နောက်တစ်ခါကျတော့ fluke 1ကျိုးပြားတန်ကောင်နဲ့ကျွန်တော်တို့ခန္ဓာကိုယ်တွေမှာနေကျွန်တော်တို့ရဲ့ဥတွေကစားတဲ့အစာအားတွေသူကဆုတ်ကပ္ပားကောင်တွေပေါ့နော်ကျွန်တော်တို့ဒုက္ခပေးနေတဲ့တန်ကောင်တွေတန်ကောင်ဘလောက်အဖြစ်များလဲဆိုရင်ကပ္ပားကျမရေးဖွဲ့ရထုတ်ထားတဲ့စင်းစရားတွေက2014ခုနှစ်မှာထုတ်ထားတာလူဦးရေရဲ့50ရာခိုင်နှုန်းပေါ့နှစ်ယောက်မှာတစ်ယောက်တန်ကောင်ရှိပါတယ်အဖြစ်များဆုံးကတော့တန်လုံးကောင် Ascariasis 47% ဆိုရှိပါတယ်တန်လုံးကောင်အုပ်စုမှာအဓိကနှစ်ခုပေါ့နော်တန်လုံးကောင်နဲ့တန်ပြားကောင်တန်လုံးကောင်တွေအဖြစ်များတယ်တန်ကောင်မျိုးစားတွေကပုံတွေကခုနကကျွန်တော်ပြောသွားတယ်ဒီဘက်ထိတ်ဆုံးကတော့တန်လုံးကောင်ပေါ့နော်တန်လုံးကောင်အတွေ့များတယ်မှမြောင်းကြည့်တယ်တခြားဆိုနှကောင်းတွေကထွက်လာပါဇက်တွေနှကောင်းတွေကများအခုနောက်ပိုင်းတော့နေတော့မှမြောင်းကြည့်ရင်ဒီຢာတွေအတွေ့များတယ်ခုနောက်ပိုင်းတော့တိတ်မတွေ့တော့ဘူးဘာလို့ဆိုတော်တော်များများတန်ချာစီကိုတောက်လာတန်ချာစီတွေလည်းကောင်းလာနော်နောက်ဂျာဘွတ်တန်ကောင်တွေတွေ့တယ်ဂျိတ်တန်ကောင်ဂျိတ်တန်ကောင်တွေတော်တော်ဆိုးတယ်ကျွန်တော်တို့ခန္ဓာကိုယ်တွေသွေးကိုတော်တော်ဆုပ်နေတယ်တည့်တည့်ကိုသူကဘယ်လောက်လောက်ဆိုတူးမေးလောက်ဆုပ်တယ်ဒီကျိုးပြားတန်ကောင်တွေတန်ပြားကောင်တွေတော်တော်ဆိုးတယ်အသားသိငါးသိစားတယ်သူပြင်ရှမ်းပြည်မှာတွေ့များတာပေါ့နော်ခန္ဓာအသားတွေကိုမကြည့်ကြည့်စားတယ်ဝက်သချင်တွေစားတဲ့နေရာတွေမှာဒီကောင်တွေကအတွေ့များတယ်အဲ့တော့တန်ကောင်တွေကဘယ်လိုကူးဆက်လဲဆိုတော့ခန္ဓာကိုယ်ရဲ့အတွင်းကိုဒီအစားတောက်ကနေဝင်သွားတာပေါ့နော်မတန့်တဲ့အစားတောက်စားတယ်အဲ့နေပြီးအစားတောက်မှာဒီတန်လုံးကောင်ရဲ့ဥလေးအကောင်ပေါက်လေးတွေပါသွားတယ်။နောက်တစ်ခုကမတန်ရှင်းတဲ့အစားတောက်ကတစ်ခုဝင်တယ်။မတန်ရှင်းတဲ့ရေအောင်ဝင်။နောက်တစ်ခါကျွန်တော်တို့ရဲ့လက်ကံတွေဝင်တာပေါ့နော်။ကျွန်တော်တို့ရဲ့လက်ကအစားတောက်ကိုစားမယ်ဆိုဒီချာလက်ကိုဒီချာဆေးပြီးစားရမယ်။ဒီတိုင်းပဲလက်နဲ့ကန်လိုက်တယ်လက်ကမတန်မင်းနဲ့ OADR ကန်ထားတယ်။ဘုံမှန်ကောင်းကန်ထားတယ်။အင်နာဝင်ထားတယ်။အင်နာတကားတွေကန်ထားတယ်ပြီးလက်လည်းမဆေးဘူး။အဲ့ဒါနဲ့ပဲစားမယ်ဆိုရင်နောက်တစ်ခါတော့ဒီလက်သေးမှာရှိတဲ့ကြီးကြီးပေါ့နော်။အများဖြင့်ဒသေးညှက်လို့ရှိရင်ဒသေးကိုဆင်အောင်ညှက်ရမယ်။တူတူညံ့မယ်ဒီမှာကြီးတွေမရှိရဘူးလက်သေးလို့ရှိရင်ဒါတွေပါတရားစီးရမယ်အခုကလက်သေးရှိလေထားကြရတယ်အမျိုးစုံနဲ့လက်သေးကိုလည်းအယောင်မျိုးစုံဆိုတော့လက်သေးအောက်မှာကြီးတွေဝင်တာပေါ့နော်အဲ့ဒါတွေကသူတို့ရှိမှာကတော့တိတ်ပြတ်သနာမရှိဘူးသူတို့ကအစားတောက်စားရင်ဇွန်းနဲ့ခင်းနဲ့တူနဲ့စားကြတာနော်ကျွန်တော်တို့ဗမာလူမျိုးအများစုကျွန်တော်ဒီနေ့အခုတက်ထိလူဦးရေရဲ့80ရာခိုင်နှုန်းကတော့လက်နဲ့ပဲစားကြတာပေါ့နော်အကျင့်ပါအိန္ဒိယမှာလည်းလက်နဲ့ပဲစားကြလက်နဲ့စားတာလည်းသူကစမ်းပိုင်နေညီညီတွေပြောပါတယ်အဓိကကလက်ကိုတရားစီးဖို့ပါပဲနော်အဲ့ဒီမှာနိုင်ငံမှာလက်နဲ့စားမယ်ဆိုရင်သူကမရင်ကြီးဘူးလို့ယူဆတာပေါ့အဲ့တော့ကျွန်တော်တို့တော့ဒီနိုင်ငံရောက်တဲ့ခါကျတော့ဇုံးဖြင်းနဲ့စားတယ်အိမ်မှာလည်းတန်တယ်တော့ဇုံးဖြင်းနဲ့စားပါတယ်ဒါပေမဲ့ငငယ်တုန်းကတော့ကျွန်တော်တို့လည်းဒီလိုပဲလက်နဲ့ပဲစားခဲ့ကြတာပေါ့နော်အဲ့တော့လက်နဲ့စားမယ်ဆိုရင်လက်ကိုဆက်ပြန်နေတဲ့ချာဆေးဖို့လို့ရတယ်နောက်တစ်ခါအရေပြားကိုတော့ဖောက်ပြီးတော့ဝင်နေတယ်တန်ကောင်ကြီးကသူကဘယ်ကနေဖောက်ဝင်လို့ဆိုခြေထောက်ကဖောက်ဝင်တာပေါ့နော်တချို့ကကျွန်တော်ညီကြီးပေါ့ဖနက်ပွားပဲနဲ့ခြေပလာနဲ့သွားတဲ့ခါလေးမှာအဲ့ဒါဖြစ်နေတယ်အဲ့တော့တချို့တွေကဖနက်ကိုမစီကြဘူးသူကဖနက်စီရခေါင်းမန်းကိုမသိဘူးအဲ့ဒါကစီးထားရင်တော့ပိုကောင်းတော့စီးထားခြင်းအဖြစ်တော့ခုနကအောက်ကအညစ်ကြီးတွေလည်းကိုယ်မဝင်ဘူးစူးညောင်းခလုတ်တိုင်းလည်းမထိဘူးခြေထောက်ကိုလည်းအနာတရားတွေမဖြစ်တော့ဖနက်စီးခြင်းအဖြစ်တော့ပို့ပြီးတော့ကောင်းတော့လူရင်ကြီးမှုကိုသူကဆုံးဖြတ်တာဖနက်စီးမစီးနဲ့ဆုံးဖြတ်တာပေါ့နော်ဆုံးဖြတ်တယ်ဒီမှာဆိုတော့ရိုးရိုးချင်းညက်ဖနက်ပဲစီးတယ်ဆိုတော့တော့မရင်ကြီးဘူးရှူးဖနက်စီးမှအရင်ကြီးတယ်ပေါ့နော်ခြေထောက်တွေကိုလုံအောင်ထားမယ်လုံအောင်ထားခြင်းအဖြစ်ဖနက်ကစီးလေးကြီးတယ်ရှူးဖနက်ဆိုလို့ရှိရင်ဒီခြေထောက်တွေကိုမထိကြအောင်လည်းကာကွယ်ပေးနိုင်တယ်နောက်ကနောက်ပိတ်ပါမယ်ပေါ့နော်ဒါသူတို့ရဲ့သတ်မှတ်တာပေါ့ကျွန်တော်တို့ကတော့ကလေးပါဖက်တဲ့ဒီပဲအစီများတာပေါ့နော်ကျွန်တော်တို့ရဲ့ယဉ်ကျေးမှုအစဉ်အတိုင်းသတ်မှတ်တာနဲ့သူတို့ရဲ့ယဉ်ကျေးမှုအစဉ်အတိုင်းသတ်မှတ်တာကတော့ကွာတာပေါ့အရှိနေအနောက်ဆိုတော့နိုင်ငံတော်များများကတော့ဒီရှူးဖက်တဲ့ဒီစီကြတယ်အဲဖက်တဲ့ slipper ကိုမြမြနူးနူးနဲ့တကယ်စီတာတော့ဘဝနိုင်ငံမှာကျန်တယ်ဘဝနိုင်ငံမှာတော့ slipper ကိုကျွန်တော်တို့မျိုးစုံစီတယ်မင်္ဂလာဆောင်တို့ပွဲလမ်းတပင်းတို့အရေးကြီးတဲ့အခမ်းအနားတွေကျွန်တော်တို့ကလေးပါဖက်တဲ့ပဲစီတယ်ပေါ့နော်ကျွန်တော်တို့ရှိမှာတော့ဒီ slipper စီတာကယဉ်ကျေးမှုနိုင်တယ်လို့ကျွန်တော်တို့ကသတ်မှတ်လို့မရအောင်ကျွန်တော်တို့နိုင်ငံမှာတော့တထေးလေးစီတယ်လေလက်လက်စီတယ်ငွေကြီးမတန်းနေလေဒီဖက်နက်ပဲစီးတာပေါ့နော်ဂရီဘာဖက်နက်ကတော့လူတိုင်းစီးတယ်ပွဲလမ်းသမင်ဆိုရင်ကျွန်တော်တို့ဂျပန်ဖက်နက်နဲ့မတက်ဘူးဂရီဘာဖက်နက်ကိုစီးတယ်ရိုးရိုးတေးဖက်နက်ကိုကျွန်တော်တို့မစီးကျွန်တော်တို့မှလည်းသတ်မှတ်ထားတဲ့ဟာတွေရှိတာပေါ့နော်ဒါတွေတော့သူတို့နားလည်နိုင်မှာမဟုတ်ဘူးပေါ့နော်
ဟိုသူတို့အမြင်မှာတော့သူတို့ရှိကိုဆီလ်ဗာနဲ့ရောက်လာလို့ရှိရင်တော့ဒါပတ်စံမရှိတဲ့လူပေါ့နော်ချေးအိတ်မပါဘူးဆိုရင်တော့ပတ်စံမရှိတဲ့လူသတ်မှတ်ထားတော့သူနိုင်ငံသွားမယ်ဆိုတော့ကျွန်တော်တို့ချေးအိတ်ဆိုရတယ်ရှူဖနက်စီရတယ်နော်ဆိုတော့အဲ့ဒါကတော့သူတို့ရဲ့အစဉ်နဲ့သတ်မှတ်ချက်ပေါ့ကျွန်တော်တို့တက်ကတော့အဓိကကတော့ဖနက်ဆိုတဲ့သဘောကဒီခြေောက်ကိုအကာအကွယ်ပေးမယ်ဆိုရင်ဒါလုံလောက်ပြီပေါ့နော်အမတားပူတဲ့ခါတအားအေးတဲ့ခါကျရင်ဒီဖက်နက်ကကျွန်တော်တို့ကိုခန္ဓာကိုယ်သူထိမ့်ပေးတယ်။နောက်ကဒီအောက်ကနေပြီးတော့စူးညောင်းခလုတ်ဒီမထီအောင်ထိမ့်ပေးတယ်။နောက်ခုနပြောတဲ့မလိုတဲ့ပိုးမွားတွေခြေပလာကိုဖောက်ပြီးဝင်နေပေါ့။တန်ကောင်းနေခြေကောင်တွေကဒီခြေတော့ကိုရေပြားကိုဖောက်ပြီးတော့ဝင်နေတာပေါ့နော်။အဲ့တော့ဖက်နက်စီးတာပိုကောင်းတာပေါ့နော်။တန်ကောင်းကုဆက်ရတဲ့အကြောင်းရင်းတွေကတော့အသားသိန်း၅သိန်းညီပေါ့နော်။အခုမှဝက်သားတို့အမဲသားတို့ကတန်ကောင်းအပေါက်လေးရှိတယ်။အဲ့ဒါကိုမကျက်တိကျက်ဒီအသားကျက်အောင်မချက်ပဲနဲ့စားမယ်ဆိုလို့ရှိရင်အဲ့ကနေတိတ်ပွန်းဆိုတာဒီတံပြားကောင်တွေအဲ့ကနေဝင်နေတာပေါ့နော်။ဒါမှမဟုတ်ကျွန်တော်တို့အမေသားချင်းတို့ဝတ်သချင်းတို့ငချင်းတို့စားမယ်ပဇွန်ချင်းတို့စားမယ်ဆိုသတိထား။သူကအဲ့မှာတန်ကောင်လေးတွေပါနေတယ်နော်။အော်ဒီတန်ကောင်တွေပြင်ခုနကပြောတဲ့ liver fluke ဆိုတာတခုရှိသေးတယ်။အဲ့ဒီဟာစားမိလို့ရှိရင်သူကသဲကြည်ပြွန်ကင်ဆာဖြစ်တယ်ကိုလင်ယူကာစီနိုမှာ။ဒါကဘာလုံးမှာသဲကြည်ပြွန်ကင်ဆာဖြစ်တဲ့နှုံးကလူတန်းမှာတစ်ယောက်လောက်ပဲရှိတယ်။ဒါပေမဲ့ဒီလိုမျိုးအသားသိန်း၅သိန်းစားတာများတဲ့ယူရီးယားပေါ့နော်။ကျွန်တော်နိုင်ငံမှာလည်းရှိမှာပါ။ကျွန်တော်နိုင်ငံမှာကတော့တေချာသူတွေကမလုပ်ထားဘူး။ယူရီးယားနိုင်ငံမှာတော့သူတွေကလုပ်ထားတာ။အဲ့လိုလူတွေမှာလူတန်းမှာ60လောက်ဖြစ်တယ်။တကဘာလုံးမှာမှာတဲကြီးဝင်းကင်စာက100ရာခိုင်နှုန်းဖြစ်တာ။ယူရီးယားမှာ60ရာခိုင်နှုန်းဖြစ်တယ်ဆိုတဲ့ခါကျတော့တကဘာလုံးနဲ့ရှင်လို့ရှိရင်အဆင့်အစာပေါင်း60လောက်ကျွန်တော်တို့အာရှမှာပုံများတာပေါ့နော်။ကျွန်တော်နိုင်ငံမှာလည်းအဲ့လိုများမယ်လို့ထင်ပါတယ်။ကိုလင်ယူကာစီနိုမှာတဲကြီးဝင်းကင်စာပေါ့နော်။အသားသိန်း5သိန်းနေမကြည့်ရစားလို့ရှိရင်ဒီပိုးတွေကူးနိုင်တယ်။နောက်ဟင်းသီးဟင်းရဲ့တို့ချာရေဆေးပြီးတော့မစားဘူး။တို့ရှိမှာတော့ရေဆေးလိုက်ရင်ဟင်းသီးဟင်းတွေကတန့်သွားတယ်။ကျွန်တော်တို့ရှိမှာဟင်းသီးဟင်းတွေရေဆေးကိုလည်းမတန့်နိုင်ဘူး။တန့်နေစီးတဲ့ရေကလည်းတန့်ရှင်းဖို့လိုသေးတယ်။ဘာလို့သူတို့ကရေနဲ့စီးတယ်သူတို့ရဲ့ဘုံမှန်ရေကတောက်ရေပဲတောက်လို့ရတယ်။အခုကျွန်တော်ဟိုတော်ကခီးသွားတယ်ဂျာမနီသွားတဲ့ခါကျသူတို့မိကြည့်တယ်ရေကဘယ်လိုလဲဒီတက်ပွားတက်ပေါ့ဘုံမှန်ကရေကတောက်လို့ရတယ်။ဆိုတော့ကျွန်တော်ရှိမှာတော့ဘုံမှန်ရေကတောက်လို့မရဘူး။ကျွန်တော်ဟင်းသီးရေကိုဘာနဲ့ပဲစီးတယ်ဆိုတော့ဘုံမှန်ရေနဲ့စီးတာများတယ်။တချို့ကတော့ဘုံမှန်ရေနဲ့တော့မစီးဘူး။လမ်းမမှာတွေ့တဲ့ရေနဲ့စီးတဲ့ခါကျတော့အဲ့ဒီဟာတွေကအဲ့မှာရှိတဲ့ပိုးတွေကပါလာမှာပေါ့နော်။အဲ့တော့စားမယ်ဆိုရင်အိမ်ရောက်လို့ရှိရင်ရေနဲ့တခြားစီးကို့ဘုံမှန်ကြီးရတယ်တန့်ဖို့တော့လူတာပေါ့နော်အဲ့ဒါတခြားတန့်အောင်စီးအဲ့ဒါဆိုရင်တော့မကူးနိုင်ဘူးနှမို့ဆိုရင်အဲ့မှာကပ်ပါလာတဲ့ဥလေးတွေသားလောင်းလေးတွေကနေပြီးတော့ကျွန်တော်တို့ရှိတဲ့တန်ကောင်တွေပါဇက်ကတစင်ဝင်နိုင်တာပေါ့နော်နောက်တစ်ခါဒီတန်ကောင်တွေကဒီမြေထဲမှာလည်းနေတော့မြေစည်းလာတွေဖုံမှုန့်တွေနောက်တစ်ခါ feces ပေါ့မစင်တို့ဂျင်ကြီးတို့အိမ်ပဝင်းကြီးမှာရှိတယ်အဲ့ဒီကတန်ကောင်တွေအဲ့ဒါစားသုံးပြီးတော့အရှင်သန်နေတာအဲ့ဒီမျက်နှာပြင်တွေလက်နဲ့ကင်တယ်မြေကြီးတွေကိုလက်နဲ့ကင်တယ်လက်မဆေးဘူးအဲ့ညစ်ပေတွေတဲ့ဒီလက်တွေနေပေါ့ဒီမှာပြရတာအစားတော့စားတဲ့ခါကျလက်မှာလက်လည်းမစေးတာဘူးကြီးတွေနဲ့လက်သေးတွေမှလည်းကြီးတွေနဲ့စားတော့စားတယ်အဲ့ဒါဆိုလို့ရှိရင်တော့ဒီတကယ်လို့သာပိုးတွေရှိတယ်ဆိုရှင်တော့ဒီလူနာကိုကူးနိုင်တာပေါ့နော်အဲ့မတန်ရှင်းတဲ့အစားတော့တွေစားရတယ်မတန်ရှင်းတဲ့လက်တွေကနေစားခြင်းအဖြစ်ကျွန်တော်တို့ငေါင်တွေကကျွန်တော်တို့ခန္ဓာကိုယ်တွေကိုအစားတော့ကတစင်ဝင်နိုင်တယ်နံပါတ်၁ချက်ကတော့အရေပြားကိုဖောက်ပြီးဝင်နေအစားတော့ကတစင်ဝင်နိုင်တယ်နောက်တစ်ခါအိမ်မွေးတိရစ္ဆာန်တွေကလည်းကူးနိုင်တယ်ပေါ့နော်အိမ်မွေးတိရစ္ဆာန်တွေမှာဒီတန်ငေါင်လေးတွေရှိနိုင်တယ်အဲ့တော့လူနဲ့အမြဲတမ်းထိတွေ့နေတဲ့ခါကျလို့ရှိရင်ကူးနိုင်တယ်နောက်သူတို့ရဲ့အကြီးပြားမှလည်းရှိနိုင်တယ်သူတို့ရဲ့သတွေးတို့သူကစွန့်လိုက်တဲ့မစင်တွေမှာလည်းဒီတံကောင်လေးတွေရှိနိုင်တော့အိမ်မွေးသိစံတွေမွေးထားတယ်ဆိုလို့ရှိရင်သေချာတန်ချဖို့လိုတယ်သူတို့ကိုပုံမှန်ရေချိုးပေးဖို့လိုတယ်အကြီးပြားကိုတန်ရှင်းပေးဖို့လိုတယ်သူတို့လည်းကြွေးတဲ့အစားတွေတန်တန်မြတ်ရှိဖို့လိုတယ်ဒီအိမ်မွေးသိစံရတဲ့စင်တွေဒီနေရာတွေကကူးနိုင်တာပေါ့နော်အဲ့တော့တံကောင်ရှိပြီဆိုရင်ဘယ်လိုလက္ခဏာတွေဖြစ်လဲပေါ့နော်တချို့လည်းဘာမှလက္ခဏာမပြအောင်ဒီလိုပဲနေတာပေါ့နော်တချို့ကြတော့လည်းအစိုးရတောင်းရမှာရတာပေါ့နော်ဆိုတော့အဲ့မှာရတယ်သူကလေးတွေမပြောတတ်တော့ညကြတော့ငိုတော့ကလေးငယ်လေးဆိုငိုတယ်ပြောတတ်တဲ့ကလေးဆိုတော့ဆိုဝါမှာရတယ်ရတယ်ဆိုလို့ရှိရင်သွားကြည့်လို့ရှိရင်ဆိုဝါမှာဖြူဖြူလေးတွေတွေ့ရတယ်နော်နောက်တချို့ကတော့ဘိုက်နာတယ်ပြောတယ်ဘိုက်နာတယ်ဘိုက်ထိုးတယ်ငငယ်ရတော့ကျွန်တော်ကတန်ထိုးတယ်လူထိုးတွေပြောကြတာပေါ့နော်ချုပ်ကလေးတော့ဝင်ပြက်ဝင်တပြပြသွားတယ်ဝင်ပြက်တယ်တန်ကောင်ကြောင့်မလို့နောက်တချို့လေတန်ကောင်ရှိတော့အစားတော့ပြက်လာချုပ်ကလေးတွေကပိန်တီတယ်အဟာရမပြည့်ဘူးစားကြည့်တော့ကြည့်နေမရှိဘူးကလေးတွေမှာအများကြီးတွေ့ရတာများတယ်နောက်တန်ကောင်ကကျွန်တော်တို့ခန္ဓာကိုယ်ရဲ့အာဟာရတွေကိုစုပ်ယူတယ်။စုပ်ယူတဲ့အပြင်ကျွန်တော်သွေးတွေပါသစုပ်တယ်။ဒီမှာစုပ်ခွက်ကလေးပါတယ်။ဆိုလက်ဆိုခေါ်တဲ့ဆိုလက်ကလေးကတ်ထားကတ်ထားပြီးလို့ရှိရင်ဒီတစ်ခါကျရင်မှန်မြောင်းကြည့်ရင်တွေ့တယ်တန်ကောင်။တန်ကောင်တွေ့လို့ကျွန်တော်ဖယ်ခြင်းကျွန်တော်ရည်နဲ့စီးတယ်သူလုံးဝမလှုပ်ဘူး။နောက်ကဒီ pressure pan နဲ့တွန်းပြီးတော့ရည်နဲ့လှုပ်တယ်လုံးဝမလှုပ်ဘူး။လောက်ထိသူကမြဲတာပေါ့နော်။အဲပြီးလို့ရှိရင်သူကနေပြီးတော့ကျွန်တော်တို့စိတ်ထုတ်အပ်နေလို့ပေါ့စုပ်ဆိုတော့သူခန္ဓာသူ့ရဲ့အစာရည်နဲ့ဦးနှံကြောင်းလေးကိုသွေးတွေစုပ်သွင်းလိုက်တာပေါ့နော်။တော့အထီးနဲ့အမဆိုလို့ရှိရင်အမကပူပြီးတော့သွေးတွေစုပ်နိုင်နေတယ်လို့ပြောတာ။အဲ့တော့သွေးရလေးတဲ့လက္ခဏာပြောတယ်ချုပ်နေရတဲ့ဖျားတာအဖျားငွေ့ငွေ့လေးရှိတယ်ချုပ်လေအဖျားကြီးတယ်။ဘာကြမ်းဘာမှယောဂရှာမရတဲ့အဖျားတွေပေါ့ PU ပေါ့နော် Paresis ကတော့ unknown origin အဲ့မှာလဲချုပ်လေတန်ချပြီးတော့အဖျားပြောက်သွားတယ်ရှိတယ်အဖျားတက်တယ်ချုပ်နေရတာချောင်းဆိုးတယ်အဆုတ်ထဲကသွားဒုက္ခပေးတယ်ချောင်းဆိုးတယ်ရင်ကျက်တယ်မောတယ်လို့ဖြစ်တာပေါ့နော်ချုပ်ပန်းနိုင်ကျက်လူနာတွေဆိုလို့ရှိရင်အဆုတ်ရင်ကောင်းအထုကူတွေကသူတို့တန်ချသေးတယ်ပြီးကြတာပေါ့နော်နောက်တစ်ခါဆို allergy လည်းဖြစ်တယ်အင်မြင်ထားလိုက် allergy ဖြစ်လိုက်သွေးထဲမှာဆိုရင်
ရတဲ့ဓာတ်ပေါ့ eosinophil တွေများ allergy ဖြစ်တဲ့ဟာတွေတချို့လေအကွက်ဒီထားတဲ့ allergy ဖြစ်တယ်ဆိုလို့ရှိရင်တန်ခေါင်းကြောင်းများဖြစ်မလားစဉ်းစားတယ်စဉ်းစားပြီးတော့တန်ချသိပြီးကြတယ်။နောက်တချို့ကြတော့လေမကြာခဏဘိုက်မအီဘူးဆိုတာဘိုက်မကောင်းဘူးနေလို့မကောင်းဘူးအစာမကြည့်ဘူးအဲ့လက္ခဏာတွေလေသူကပြနိုင်နေတာပေါ့နော်။တန်ခေါင်းရှိမရှိဘယ်လိုသိမလဲဆိုလို့ရှိရင်တော့သူက push 1ဆိုတော့ဒီစိုးဝါတဝိုက်မှာသူကဖြူဖြူဖြူအကောင်သေးသေးလေးညဘက်မှာထွက်လာတယ်အဲ့နာကိုကျွန်တော်ဒမ်မီလေးနဲ့ထိုးကြည့်မြင်ရနောက်တစ်ခါကြာလို့ရှင်မနေ့စောစောနဲ့အင်နာမတက်ခင်အဲ့နာလေးကိုအတီးစစ်တိတ်ပေါ့တိတ်လေးနဲ့ကတ်လိုက်ကတ်ပြီးအဲ့ဒါလေးကိုယူယူပြီးတော့တခွဲကန်းကိုပို့ဒါမှမဟုတ်လေမှန်ဘူးနဲ့တခြားကြည့်လို့ရှင်တန်ကောင်လေးတွေ့နိုင်တယ်နောက်တနည်းကဘာနဲ့တွေ့နိုင်လဲဆိုဝင်းစစ်ချင်းအဖြစ်ဒီတန်ကောင်ရဲ့ဥတွေတွေ့နိုင်တယ်ချိုးတိတ်များရင်တော့အကောင်လိုက်တွေ့တော့အကောင်ကတော့တွေ့ဖို့ခင်းရင်တော့ဗောနော်အကောင်လိုက်ဆိုတော့နောက်တစ်ခါဒီပထမဆုံးအဆင့်လေးဗောနော်တန်ကောင်ရဲ့ပထမဆုံးအဆင့်လေးတွေမှာတွေ့နိုင်တယ် X ray lab ray တွေ့နိုင်တာပေါ့နော်အဲ့ဒါဒီကျွန်တော်တို့ဝင်းစစ်ခြင်းအဖြစ်သိနိုင်တယ်ဒါပေမဲ့ဝင်းစစ်တော်လေးတော့ fresh one ကပိုကောင်းတာပေါ့နော်ဒီမနေ့စောစောစီးသွားတဲ့ဝင်းကိုနှစ်နာရီအတွင်းတစ်ခွဲခွဲကိုပို့နိုင်လို့ရှိရင်တော့တန်ကောင်ကိုပို့တွေ့နိုင်ကြာကြာထားမယ်ဆိုရင်တော့သူကရေကင်းစက်တာတွေမှာသူချသိသိပြီးတော့မှတစ်ခွဲခွဲကိုပို့တာပိုကောင်းတာပေါ့နော်တန်ကောင်ရှိရင်ဘာတွေဖြစ်နိုင်လဲပေါ့နော်အထူးဖြင့်ကလေးတွေမှာညင်ရေဖုန်ဖူးနောက်ကျသွားတာပေါ့နော်သူကခန္ဓာကိုယ်ရဲ့လိုအပ်တဲ့အာဟာရက protein လိုမယ် carbohydrate လိုမယ်နော်ဖက်တီလိုအဲ့ဒါတွေအကုန်လုံးသူကလိုကောင်းတဲ့ nutrition တွေအကုန်လုံးကျွန်တော်တို့ဆိုင်ရစားပြီးခြေဖက်စမြဥရေရောက်သွားတဲ့အကောင်းသားတွေသူကခြေဖက်ပြီးသားဒါလေးသူကဆုပ်ယူပလိုက်တော့နောက်ကသွေးကိုလည်းသူကဆုပ်ယူပလိုက်တယ်အဲ့တော့အာဟာရလည်းချုပ်တယ်သွားတယ်သွေးရလည်းချုပ်တယ်သွားချုပ်တယ်တော့ကလေးက9နှစ်8နှစ်ပေါ့7နှစ်နဲ့အောက်မှာဒီအုံနောက်ရဲ့ development ကဖြစ်တာအထူးသဖြင့်တော့ငယ်တဲ့ကလေးမှာအုံနောက် development ကပိုပြီးတော့များတာအဲ့အချိန်မှာသူကအာဟာရမပြည့်တော့ဘူးသွေးရနေသွားရင်သူရဲ့အုံနောက်ဖွံ့ဖြိုးမှုကနည်းတယ်အုံနောက်ဖွံ့ဖြိုးမှုရဲ့နည်းသွားလို့ရှိရင်ကလေးရဲ့ဉာဏ်ရည်ဖွံ့ဖြိုးမှုကလည်းနည်းလာတယ်ကျွန်တော်တို့အကြောက်ဆုံးရတဲ့အုံနောက်ဖွံ့ဖြိုးမှုလိုညင်ရင်ဖွံ့ဖြိုးမှုနေတာကိုကျွန်တော်တို့ကြောက်ပါတယ်။နောက်တစ်ခါသူကသွေးတွေစုပ်တဲ့အတွက်ဘာဖြစ်လဲဆိုသွေးရနေတာလေ။သွေးရနေမနေဘယ်လိုသိမလဲဆိုကလေးကပုံမှန်လိုမကစားဘူးခဏခဏအမောလွယ်တယ်၊ခြေပြားလေးပြားလေးဖြူဖြော့နေမယ်၊ဖွေးနေမယ်၊ထွားတဲ့တော့မထွားဘူးပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်သွေးရနေတာတွေ့မယ်။နောက်တစ်ခါသူကဘိုက်နာတယ်ခဏခဏပြောပါမနော်။ဝင်ဘိုက်မှာနာတယ်၊ဟိုနာအောင်ဒီနာအောင်နဲ့ပြောမယ်။နောက်ကလေးကအစားတောက်မမှန်တော့ဘူး။စားစားကြည့်နေတယ်ကွာ။အထူးဖြင့်ကလေးတွေနဲ့ကိုဝင်ဆောင်နေမှာဒီလက္ခဏာတွေတွေ့ရတယ်။နောက်ဆိုးတာတန်ငံကခနာကိုယ်တော့နေတော့သူကရှောက်သွားတာရှောက်သွားပြီးတော့သူကတန်ငံကသူအောက်ဆီဂျင်ကိုမကြိုက်ဘူးအဆိုင်ထဲမှာသိပ်မတွေ့ရဘာပြောအဆိုင်ကတော့ကျွန်တော်ဗစက်ကနေအသက်ရှင်အောက်ဆီဂျင်ရရှိတယ်သူကဥထဲမှာပဲနေများတယ်ဥထဲမှာအောက်ဆီဂျင်မရှိဘူးအောက်ဆီဂျင်နဲ့တွေ့လို့ရှိရင်သူကအသက်မရှင်နိုင်ဘူးဟိုတန်ငံကိုကျွန်တော်တွေ့လို့ရှိရင်ဥထဲကနေထုတ်ပြီးတော့အပြင်ကိုရောက်လိုက်တာနဲ့သူကခနာနေကြလို့ရှိရင်ငြိမ်ပြီးတော့သူကဖြစ်တယ်သူက anaerobic organism ခေါ်တာပေါ့နော်သူကလေကိုမကြိုက်ဘူးအောက်ဆီဂျင်မကြိုက်ဘူးလေနဲ့တွေ့လို့ရှိရင်အသက်မရှင်နိုင်ဘူးဒါဝင်ငွေတုံးကတန်စီတွေပါမရှိဟိုကလေးငယ်တွေဆိုရင်ကျွန်တော်တို့ hyperbaric oxygen ဆိုတာပေးတာပေါ့နော်ဒီဦးလေးကို oxygen အများကြီးပေးလိုက်တယ်ပေးလိုက်လို့ရှိရင်ဦးထဲမှာရှိတဲ့တန်ကောင်တွေတည်သွားတာပေါ့တန်ချာသေးလေးမပေးချင်ဘူးကလေးကငယ်လုံးကကြည့်တော့ဆိုတော့ तू ကလေကိုမချိုက်ဘူးနောက်ခန္ဓာကိုယ်ထဲမှာရှိတဲ့ဦးထဲမှာရှိတဲ့ဂျောင်ကြဆုံးနေရာတွေလိုက်နေတယ်သူဦးတက်ထဲကိုလည်းဆိုတော့ရှောက်ဝင်နေတယ်ဦးထဲကဝင်နေတဲ့ခါကျဦးတက်ရောက်နေဖြစ်မယ်နောက်ထပ်ဝင်နေတဲ့အပေါက်ကဘာရှိသေးလဲဆိုတော့အပေါ်ဘက်မှာတဲကြည်ပြုံရှိတယ်တဲကြည်ပြုံနဲ့သူကဝင်နေတယ်အဲ့တော့ worms in CBD ပေါ့ common bite တဲ့တော့တဲကြီးပြုံနေမှာတန်ကောင်တွေရောက်သွားတယ်။ဘာလို့လဲဆိုတော့ तू อ่ะအထဲကိုနောက်တစ်ခုကတန်ကောင်ရဲ့ထူးခြားချက်က तू อ่ะအရှိ့ကိုပဲသွားနိုင်တယ်။ तू အနောက်ကိုသွားတဲ့သူ့မှာမဂနီဇင်မရှိဘူး။ तू အရှိ့ပဲတိုးသွား။အဲ့တော့တဲကြီးပြုံတွေ့ရင် तू ခေါင်းနဲ့တိုးဝင်သွားမယ်။တိုးဝင်တော့လေ तू မှာတိုးဝင်တာလွယ်လွယ်လေးပဲ။ तू မှာထိပ်ဖျားချွန်ချွန်လေးအဲ့လိုမျိုးပဲ။ဒီအပောက်ထဲကိုအကြည့်ချက်သူမျိုး तू အသာလေးပဲတိုးဝင်သွားတာ။နောက်တိုးဝင်မှုတချောစီတယ်လို့တော့ဦးထဲမှာတော့ခုနချွဲတွေရှိလို့ तू อ่ะလွယ်လွယ်လေးပဲ तू အထဲဝင်သွားတယ်။ဝင်သွားပြီးတဲကြီးပြုံနဲ့ရောက်တယ်။ရောက်သွားပြီးနောက်ပြန်မဆုတ်နိုင်တော့ဘူး။ကျေကျေကျွန်တော်ပိတ်ဆို obstructed joint ဖြစ်တာပေါ့မျက်စိဝါတယ်စီးဝါတယ်အသားတွေရတယ်ဆိုတော့တန်ချောင်းကြောင့်လေသေးကြည်ပြုံနေပိတ်နိုင်တယ်နောက်ကတန်ကောင်ကခုနသေးကြည်ပြုံဝင်နေပြင်သေးရရပြုံနေတဲ့သူဝင်သွားနိုင်တယ်သေးရရပြုံနေဝင်လို့ရှိရင်တော့သေးရရရောင်းတာပေါ့နော် pancreatitis ဖြစ်နိုင်တယ်နောက်အသေးလေးလို့ရောက်သွားနိုင်တယ်သေးကြည်ပြုံနေရဆင့်အဲ့ဝင်သွားတဲ့ခါကျတော့အသေးမှာကြီးတေတာတွေဖြစ်နိုင်တယ်နောက်ကိုလေးကြီးမတက်တော့ဘူးကလေးကြီးရလေကိုလေးကြီးမတက်တော့ဘူးပိန်လာတယ်နောက်ဥထဲမှာများလာလို့ရှိရင်ဒီကောင်ဥရဲ့အတွင်းနဲ့ရောနေတယ်ဒီကောင်နှစ်ကောင်တချို့ဆိုရင်အခဲလိုက်ကြီးပဲခွဲလိုက်လို့ရှိရင်ထွက်လိုက်တာတန်ကောင်50တို့100တို့အဲ့တော့ဥပိတ်တာတွေဖြစ်တာပေါ့နော်နောက်တော့ဥတက်တဲဝင်သွားလို့ရှိရင်ဥတက်ရောင်တာကိုသူကဖြစ်စေနိုင်ပါတယ်အဲ့တော့တန်ကောင်ယောဂဘယ်လိုခုမလဲဆိုသူကတော့ရိုးရိုးရှင်းရှင်းလေးပဲဘာမှမခက်ခဲဘူးတန်ကောင်ယောဂဒီတန်ကောင်နဲ့ဒီဥတွေကိုနေနေနိုင်တဲ့ဆေးတွေတောက်လိုက်လို့ရှိရင်ယောဂပျောက်သွားတာပေါ့နော်အဲ့တော့ဘယ်လောက်တောက်အောင်မလဲဆိုတာကတော့ဆေးအမျိုးအစားပုံမူတည်တယ်ဘယ်လောက်ကြာကြာတောက်အောင်မလဲဆေးအမျိုးအစားပုံမူတည်တာပေါ့နော်နောက်အသုံးများတဲ့ဆေးတွေကအဘက်တဇောဆိုတာအသုံးများတယ်မေဘက်တဇောဆိုတာအသုံးများတယ်ပရာဇီကွန်တလေးသုံးများတယ်အိုက်ဘာမိုက်တန်လည်းသုံးများတယ်အိုက်ဘာမိုက်တန်ကတော့အခုနောက်ပိုင်းမှာနည်းနည်းပေါ်ပြလာဖြစ်လာတာကိုဗစ်ဖြစ်တဲ့အချိန်မှာသူကကိုဗစ်ယောဂါမှာလည်းသူကသုံးများတော့အိုက်ဘာမိုက်တန်ပေါ့နော်အထူးသဖြင့်တော့ကျွန်တော်တို့ရဲ့ဆိုင်တော့ veterinary surgeon တွေပေါ့သတိဆန်ဆီးကုတဲ့ဆရာဝန်တွေဒီဆေးကိုသုံးများတယ်ဒီခွေးတွေကြောင်းတွေငှက်ကလေးတွေအိမ်မွေးသတိဆန်တွေမှာလည်းဒီအရာတွေရှိနိုင်တယ်နော်ကျွဲတွေနွားတွေမှာရှိတယ်သူကတော့အိုက်ဘာမိုက်တန်ကိုသုံးများတယ်ကျွန်တော်တို့သုံးများတဲ့ဆေးကတော့
ဒီလူဟုတ်ကုတဲ့ဆရာဝန်တွေပေါ့နော် veterinary နဲ့ကွာတာတော့ကျွန်တော်တို့အသုံးများတော့ ependazole တို့ mebendazole တို့ brazil quantel တို့အသုံးများပါတန်ကောင်ရှိရင်ဘလို့ကုမလဲဆိုနီးစပ်ရာဆရာဝန်နဲ့တန်ပြီးတော့တန်ချာသီးတောက်ပေါ့နော်တောက်မလဲကော့ကိုပဲသူစာဖတ်ပြီးတော့တန်ချာသီးတောက်မယ်ဆိုလည်းရပါတယ်အများဖြင့်တော့အသက်နှစ်နှစ်နဲ့အထက်ဆိုလို့ရှိရင်ကျွန်တော်တို့တန်ချာသီးကိုတိုက်ပါတယ်နှစ်နှစ်နဲ့အောက်ဆိုရင်တော့ဆရာဝန်နဲ့တရားတန်ပြီးမှတောက်ဖို့လိုပါတယ်ဘာတောက်ဘာပြီးလဲဆို mebendazole ပေါ့ပါးစပ်ကတောက်တယ်ဟာနော်အကြီးလာတယ်အခဲလာတယ်900အားကိုတစ်နှစ်တစ်လုံးတစ်ချိန်ပဲတောက်ဖို့လိုပါဒီကလေးတို့ကတရားအားတောက်မယ်ဆိုရင်တော့မနေ့တလုံးညတလုံး၃ရက်တောက်ဖို့လိုပါတယ်။တချို့လူနာတွေကလည်းဆရာတန်ချာသေးရတရက်ပဲတောက်အောင်မလား၃ရက်တောက်အောင်။ပြင်းအားကိုကြည့်ပါ။မေဘန်ဒဇောဆို900အားတနေ့တလုံးတောက်အောင်လုံလောက်ပါတယ်။မေဘန်ဒဇောတရားအားဆိုရင်မနေ့တလုံးညတလုံး၃ရက်တောက်ဖို့လိုပါတယ်။အဲ့လိုပဲနောက်အသုံးများတဲ့အဘန်ဒဇောပေါ့နှစ်မျိုးလာပါတယ်။400မီလီဂရမ်လာပါတယ်။200မီလီဂရမ်လာပါတယ်။400မီလီဂရမ်ဆိုတညပဲတညတလုံးတောက်အောင်လုံလောက်ပါပြီ။200ဆိုရင်တော့တရက်ကိုတလုံး၃ရက်တောက်ဖို့လိုပါလိမ့်မယ်။အဲ့ဒါဆိုတော့ရှင်းသွားပြီထင်ပါတယ်နော်တချို့လည်းကျွန်တော်တို့ခဏခဏမေးတယ်ဆရာပဲစီးတောက်အောင်မလဲတချို့ကတရက်လို့ပြောတယ်တချို့က၃ရက်လို့ပြောတယ်ဘယ်ဟာမှန်တယ်ပေါ့နှစ်ခုလုံးမှန်ပါတယ်900အားကိုတနေ့တစ်လုံးတောက်တာနဲ့100အားကိုတနေ့၃ရက်တောက်တာမေဘန်ဒဇောအတွက်အဘန်ဒဇောက400အားကိုတနေ့တစ်လုံးတောက်တာနဲ့200အားကိုတနေ့တစ်လုံး၃ရက်တောက်တာနှစ်ခုစလုံးလူနာအတွက်အကျိုးရှိပါတယ်နောက်တချို့ကလည်းပြောတယ်ဆရာတန်ချလို့ရအောင်မလားအားလည်းမရှိဘူးဖျားနေတယ်ဥပိတ်မလားအဲ့လိုတော့မဟုတ်ပါဘူးတန်ချစီကတောက်လို့ရပါဒါအယူဆအလွဲတွေပေါ့နော်တချို့ကလည်းတန်မလောင်ဘာလို့လဲဆိုလေဘေးမှာထုံတာတယ်လူဘိုက်မှာထုံတာတယ်အဲ့ဒါအယူဆအလွဲတွေပါတန်ကောင်ကအဲ့ဒါတွေဘာမှမဟုတ်ဘူးသူကသူများလိုက်မြင်ုံထွက်လာမှာပေါ့နော်နောက်ကျွန်တော်တို့ဗမာစီးတွေမှာတော့ဒီသင်္ဘောစီးအစီတွေကတော့တန်ကြတယ်လို့ပြောတယ်အချို့လည်းသင်္ဘောစီးအစီတွေစားတယ်ပေါ့နောက်နီကိုလော့စ်မိုက်ပေါ့အဲ့ဒါတံပြားကောင်တွေတုံးတာပေါ့နော်တံပြားကောင်ဆိုတော့ကျွန်တော်တို့ရန်ကုန်တို့ညာဒီသာတို့ AR တိုင်းတို့အတွေ့နေတယ်ဗမာတွေ့များလို့ရှမ်းပြည်တို့ကချင်ပြည်တို့မှာတွေ့များတယ်ခုနအသားသိန်း၅သိန်းတွေစားတာများတဲ့ဟာတွေတံပြားကောင်တွေတွေ့တယ်ဦးထဲမှာတော့ကျွန်တော်ကအဖြူကောင်အရှိကြီးတွေတွေ့တာပေါ့နော်အဲ့ဒါဆိုရင်တော့ဘာတိုက်လဲဆိုရင်ကျွန်တော်တို့ Nicholas Mike or Brazil Quantel ဆိုတော့တိုက်ပါတယ်အရှာကတော့နည်းနည်းလေးခက်ပါတယ်နော်တန်ချာသေးတောက်တယ်မှာဘာတွေသိထားမယ်ဆိုကိုဝင်ဆောင်နှုတ်တိုက်မိခင်နေအသေးဥကာရှိနေတန်ချာသေးတောက်မယ်ဆိုသတိထားရတယ်ဆရာဝန်နဲ့တခြားတိုင်ပင်တကယ်လိုတာလားဘလို့တော့ဘာဆိုတန်ချာသေးတောက်ရင်တချို့လူတွေမှာအသေးနည်းနည်းလေးရောင်တတ်တယ်လူတရာမှာတစ်ယောက်နှစ်ယောက်တော့အသေးနည်းနည်းရောင်တတ်တယ်နော်တန်ချာသေးတောက်ရင်ဝင်းနှုတ်စီတောက်ဖို့လိုတာဝင်းနှုတ်စီတောက်ဖို့မလိုပါဘူးပုံမှန်ဝင်းသွားနေလို့ရှိရင်တန်ချာသေးရတော့ဝင်းသွားတချို့လည်းဝင်းနှုတ်စီနဲ့တန်ချာသေးရိုးရိုးတောက်တယ်ဒါတော့ငငယ်တုန်းကအကျင့်နေပေါ့နော်နောက်တစ်ခုကတုတ်ကောင်ရှိနော်တမိသားလုံးလုံးချမယ်တုတ်ကောင်ကစုပ်အိုးဝါမှာနေတာပေါ့နော်နေတဲ့ခါကျတော့အတွင်းကန်ပေါင်းမှုရောက်မယ်အိရာတဲ့ရောက်မယ်ခေါင်းနဲ့ရောက်မယ်ဆိုတိန်လုံးကတော့ကူးမှာတိန်လုံးကိုတုတ်ကောင်ဆိုတိန်လုံးကိုတန်ချမှာလို့တုတ်ကောင်ဆိုလို့ရှိရင်နောက်တစ်ချိန်ကပြန်ဖြစ်နိုင်တဲ့အတွက်နောက်ထပ်နှစ်ပတ်နေလို့ရှိရင်ဒီတုတ်ကောင်တတ်တဲ့စီးပေါ့မေဘန်ဇောအေဘန်ဇောကိုနောက်နှစ်ပတ်နေပြန်တောက်ဖို့လိုပါတယ်အဲ့တော့အဓိကမှာကျင်တာကတော့တုတ်ကောင်ဆိုလို့ရှိရင်တိန်လုံးတောက်ဖို့လိုတယ်ဟောတုတ်ကောင်ကတိန်လုံးကိုပြန်နိုင်တာနော်နောက်တစ်ခုကတုတ်ကောင်ဆိုလို့ရှိရင်နောက်နှစ်ပတ်နေလို့ရှိရင်စံချသေးတစ်ခါတောက်ဖို့လိုတယ်။ကိုဝင်ဆောင်နေနှုတ်တိုက်မိခင်နေအသေးရောဂါရှိတယ်ဆိုရင်တော့ဆရာဝန်နဲ့တိုင်ပင်ပြီးမှတောက်တင်ပါတယ်။စံချသေးရဲ့စိုးကျူးပေါ့။အချို့လည်းစံချသေးကပြင်းလွှားကြီးတယ်၊နွေရာသီတောက်လို့ရမလား၊အရန်ပူတယ်၊မိုးရင်းကြမှာစံချမှာ။အဲ့လိုမဟုတ်ပါဘူး။ရာသီမြေကြီးစံချနိုင်ပါတယ်။စံချသေးပြီးတဲ့စိုးကျူးရှိတာဆိုရှိပါတယ်။အလွန်ကိုနည်းပါတယ်။လူတရာမှာတယောက်နှစ်ယောက်လောက်ပဲစိုးကျူးပဲရှိနေမှာ။ကောင်းကျူးကတော့အရန်ကိုများပါတယ်။ဒါမှမဟုတ်တော်တော်များများကတော့ကျွန်တော်ဘိုက်နာတယ်ဆိုရင်တော့ဈေးပေါ်ပေါ်နဲ့အေဗန်ဇောဆိုလို့ရှိရင်တစ်ထောင်လောက်ဆိုပြီးသွားပြီ။အဘဒဇော400ဆိုရင်900တထောင်လောက်ဆိုပြီးမေဘဒဇောလည်းဈေးသက်သာတဲ့ကုန်ပြီဆိုရင်900တထောင်လောက်ဆိုပြီးသွားပြီအဲ့ဒါ900တထောင်နဲ့ခုနကပြောနိုင်တဲ့ယောဂတွေအများကြီးကာကွယ်နိုင်တယ်ဆိုတော့ကျွန်တော်တို့လူနာတွေဘိုက်နိုင်ရင်တန်ချာသေးပြီးပါတယ်ဗီဒစ်ဆူရီကိုအလွန်နည်းပါတယ်တချို့လူနာမှာဆေးတောက်ပြီးရင်တော့တာမန်ဆေးတွေပါရာစီတမိုးတောင်ဆူချိုးရှိတယ်ပေါ့နော်ဘိုက်နေငယ်နာတယ်လို့ဝင်းရှောတွေလို့ဘိုက်အောင်တချို့လူနာတွေမှာတော့နည်းနည်းလေးအသေးရောင်တတ်တယ်လူတထောင်မှာတယောက်လောက်တော့ဒီတက်တာတော့ဖြစ်တတ်တယ်တချို့ကမူးတယ်တော့ပြောတယ်ကျွန်တော်ဆေးတောက်ပြီးလို့ရှိရင်စံကောင်းတွေတည်ွားတဲ့ခါကျတော့တောက်ဆင်တွေထွက်လာတော့အဲ့ခါကျအင်မြင်ထရတယ်လို့အနီးအဆက်ထရတယ်အဲ့ဒါလေးတွေအနေချင်းဖြစ်တတ်ပါတယ်ဘာမှအန္တရာယ်တော့မရှိပါဘူးသူ့တဲ့လိုတဲ့စီးတွေပြီးလို့ရှိရင်သူပျောက်သွားတာပေါ့နော်အဲ့စံကောင်းဘလူကာကွယ်မလဲဆိုရင်စံကောင်းမျိုးစားဖို့မူတည်ပြီးတော့ကာကွယ်တာလုပ်ရတော့အဓိကတော့တကိုရီတန်ရှင်းရေးပေါ့တေချာတန်တန်ရှင်းရင်းနေမယ်လက်ကိုတန်တန်ရှင်းထားမယ်အစားအသောက်ကိုတန်တန်စားမယ်ဖြစ်နိုင်ရင်ဇုံခင်းနဲ့စားမယ်ရင်နာစာတွေမစားဘူးမတန့်တဲ့စာတွေမစားဘူးလမ်းမေးစာကျွန်တော်အစားများတာပေါ့နော်ဘာလို့လဲဆိုတော့နမေးစားစားလို့ရကောင်းတာပေါ့နော်ဒါပေမဲ့ဆိုင်တော့ကျွန်တော်တို့ရွေးရတာပေါ့နော်ကျုပ်ဆိုင်ကတော့ညစ်ပတ်တယ်မတန်ဘူးလက်တော့ကလည်းမရှိဘူးလုပ်တဲ့လူကတန်းတယ်တချို့ကတော့တကယ့်ကိုတန်းတန်းပြပြ professional နဲ့ရောင်းတာပေါ့နော်သူ့အစားအသောက်ကိုသူလက်အိတ်နဲ့ကင်တယ်နှာခေါင်းစည်းစီးထားတယ်သပင်တွေလည်းတခြားစီးထားတယ်သူ့အစားအသောက်ကိုသူညက်နဲ့ကင်တယ်ပုဂံတွေကိုရည်နဲ့တခြားစီးတယ်အဲ့လိုဆိုင်နေတယ်အများကြီးရှိပါတယ်အရင်တုန်းကတော့လမ်းမေးဆိုင်ဆိုကျွန်တော်တို့ကနားမကောင်းဘူးမစားနဲ့အခုကတော့လမ်းမေးဆိုင်မှာစားကြတာများလာပြီဆိုင်တော့ကျွန်တော်တို့ရွေးကြတာပေါ့နော်လမ်းမေးဆိုင်နေရာတွေဘာတွေဖြစ်လာလဲဆိုသူကလည်းပြင်ဆင်လာကြတယ်တမအေးဘူးဆိုတဲ့သူတို့ရောက်လာရလာတခါသူဆိုင်တန့်မှာစားကြမယ်ဆိုသူတို့သိလာဈေးပေါ်ရုံတက်တက်တော့မစားဘူးသူဆိုင်ကတန့်မှာဝသားတုတ်ထူတို့အတုတ်တို့ဆိုကျွန်တော်တအားစားကြတာဒါပေမဲ့ဆိုင်နေကျွန်တော်ရွေးကြတာပေါ့နော်တန့်နေတန့်တန့်ရှင်းရှင်းရှိတယ်မတန့်တာတွေမရောဘူးတေချာ
ပြင်စီပြီးရောင်းနေဆိုင်ကိုစားကြတာပေါ့နောက်တစ်ခါလက်ကိုတခြားဆေးဖို့လိုတယ်ပုံမှန်ယူချိုးဖို့လိုတယ်လက်သေးပုံမှန်ညှက်ဖို့လိုတယ်လက်ကိုဆေးတဲ့ခါလည်းရေနဲ့ဆေးတာတော့ကောင်းတာပေါ့တကယ်တော့ဆက်ပြပါရင်တော့ပိုကောင်းတာပေါ့နော်ဆက်ပြနေဆေးအခုကတော့ကျွန်တော်အယ်ကိုဟောနဲ့လည်းဆေးကြတယ်ဟန်ဂျဲနဲ့လည်းဆေးကြတယ်နောက်တစ်ခါလက်ကိုဆေးတဲ့ခါကျလို့ရှိရင်တော့လက်စင်းကြီးစနစ်ကြတော့ဆက်ပြယူလက်နဲ့ဖဲတမတခြားပို့ပြီးလို့ရှိရင်လက်ကြားရီတဲကိုတခြားဆေးပြီးလို့ရှိရင်တစ်ချောင်းသီးကိုပို့တခြားအချိန်ပြီးပြီးတော့ဆေးပြီးရင်လက်ထိတ်တွေကိုတခြားပို့ဟုတ်ပြီဆေးပြီးလို့ရှိရင်လက်ဖမိုးတွေဆေးလက်ဖွားတွေဆေးတရောင်စစ်ကိုဆေးဒီဘက်လက်ကိုဆေးအေးရင်းနဲ့ပြန်ဆေးဆေးပြီးလို့ရှိရင်ဘုံမိုင်ကောင်းကိုလက်နဲ့မပိတ်တော့ဘူးတရောင်စစ်နဲ့ပိတ်လိုက်တော့ဘူးနော်တချို့နိုင်ငံကျတော့အဲ့လိုပြီးလို့ရှိရင်သူအော်တိုပဲပေါ့ဆင်ဆာနဲ့ပါတယ်ပြန်ပိတ်ဆရာမလိုတော့ဘူးပြီးရင်လက်ကိုချောက်ဖို့အတွက်ကျွန်တော်တို့ကတ िश ူးသုံးတယ်တ िश ူးအသံနဲ့တုပ်လို့ရတချို့လည်းတ िश ူးမရှိတဲ့ခါလက်ကိုဒီလိုပဲထောင်ထားလိုက်တယ်ရေးဖြည်းဖြည်းကြောက်တချို့ကျတော့လည်း dryer တွေရှိတယ် dryer တွေကိုမှုတ်လိုက်လို့ရှိရင်လက်ကသူ့ကိုလူချောက်သွားတာပေါ့နော်အဲ့ဒီနီးပညာတွေကတော့ကောင်းတဲ့ဟာတွေပေါ့နော်တန်ကောင်းမဖြစ်အောင်ဘလူကောက်ွယ်မလို့အသားသိန်း၅သိန်းအစိမ့်နေတော့ဖြစ်နိုင်ရင်မစားကြဘူးပေါ့နော်တန်နိုင်တော့ချက်ပြီးတော့မှစားရင်ပိုကောင်းမယ်နော်စားတော့မစားခင်အသီးနှံတွေကိုအသီးရွက်တွေအသား၅တွေကိုတန်ရှင်းတဲ့ရည်နဲ့စီးဖို့လိုတယ်တန်ရှင်းတဲ့ရည်ဆိုခုနပြောသေးဘုံမှန်ရည်ကတန်ရင်တော့ပြဿနာမရှိဘူးတန်ရင်တော့ကျွန်တော်တို့ရည်ကိုတန်အောင်လုပ်ပြီးမှစီးဖို့လိုတာပေါ့နော်တန်ကောင်းဖြစ်အောင်ဘလူကောက်ွယ်မလို့ဆိုတော့အဲ့ဒီမတန်ရှင်းတဲ့ရည်ကြီးတွေရည်ကြီးနဲ့လမ်းလျှောက်ဝင်စင်တော့ဖက်နှက်စီးတာပိုကောင်းတယ်အလုံးလုံးတခါဖက်နှက်စီးထားပါနော်အကာွယ်ဝတ်စားတွေဝတ်ပါအိမ်မွေးစံနေမွေးထားတယ်ဆိုလို့ရှိရင်သူတို့ပုံမှန်ပို့တတ်မယ်ပုံမှန်တန်ကြားသေးကြွေးမယ်ပုံမှန်ရည်ချိုးမယ်တန်ကောင်တို့မွှားကောင်တို့မရှိအောင်လုပ်တဲ့ရှမ်ပူတွေရှိတာပေါ့နော်အဲ့ဒါတွေလုပ်ပေးမယ်နောက်ဖြစ်နေရင်တော့အိမ်ထဲဝွေးထားပေါ့နော်တချို့လည်းအញ្ញံချစ်တတ်တယ်အိမ်ထဲခေါ်ထားတယ်အဲ့ဒါဆိုလို့ရှိရင်သူ့ကိုနေတိုင်းရည်ချိုးပေးဖို့လိုမယ်ပေါင်နာတွေပါနဲ့လုပ်ပေးဖို့လိုမယ်ပုံမှန်တန်ကြားသေးတွေတိုက်ဖို့လိုမှာပေါ့နော်နောက်နှုတ်တိုက်မိခွင်နဲ့ကိုဝင်ဆောင်မိခွင်တွေတန်ချခြင်းနဲ့ဆိုဆရာဝန်နဲ့အရင်တိုင်မင်မှာကေတန်ချတဲ့လားသူရယောဂအချင်းကြီးပြီးတော့ဆီအောင်ရအောင်ဆုံးဖြတ်ပေးပါလိမ့်မယ်။ဟုတ်ကဲ့နောက်ဆုံးအနေနဲ့နှစ်ချုပ်ပြောချင်တာကတော့ဒီတန်ကောင်းဆိုတာကျွန်တော်တို့တကယ်ကိုအဖြစ်များတဲ့ယောဂတစ်ခုပါ။ကမ္ဘာလူကြီးရဲ့90%ကတန်ကောင်းနေရှိတယ်။အဲ့ထက်မှမှတန်လုံးက48%လုံးရှိပါတယ်။အဲ့တော့ကျွန်တော်တို့လူတိုင်းအသက်နည်းနည်းအထက်ဆိုရင်6လတခါတန်ချဖို့လိုတာ။အနောက်နိုင်ငံတွေကတော့သူသိတန်မချကြဘူး။ဆိုတော့သူတို့အစားအသောက်ကလည်းတန်တယ်။တန်ချသေးတယ်ဆိုတော့သိတော့မသိ။ကျွန်တော်တို့အရှေ့တိုင်းနိုင်ငံတွေဖွံ့ဖြိုးမှုနေတဲ့နိုင်ငံတွေတန်ရှင်းမှုနေတဲ့နိုင်ငံတွေမှာတော့နှစ်နှစ်အထက်ဆိုရင်6လတကြီးတန်ချဖို့ကောင်းပါလေအသက်ဘယ်လောက်ထိတန်ချရမလဲဆိုလို့ရှိရင်အသက်ကြီးတဲ့တန်ချလို့ရပါတယ်88တဲ့တန်ချလို့ရတယ်ကျွန်တော်တို့အယူဆကတော့အသက်ကြီးရင်တန်မရှိတော့ဘူးတန်ချရတယ်မလို့အဲ့ယူဆကမှားပါတယ်ဆိုတော့အစားအသောက်ကမတန်တာစားနေရင်တန်ကောင်းကရှိနေမှာပေါ့နော်နောက်ကကျွန်တော် healthy lifestyle နေဖို့လိုပါတယ်တကယ်ကြီးတန်ရှင်းမှုလက်ကိုယ်သေချာဆေးဖို့တန်ရှင်းတဲ့အစားအစာတွေစားဖို့သုံးခင်းတန်နိုင်သုံးဖို့သုံးခင်းမသုံးဘူးဆိုလေကိုယ်သုံးမဲ့ပကံခွဲရောက်သေချာဆေးလက်ကိုယ်ဆက်ပြန်သေချာဆေးနောက်ကကြရင်အပြင်သွားတဲ့အခါဖက်နှက်စီးဖို့ဖက်နှက်ကိုခုနကမြေကြီးပေါ်သွားမဲ့အခါတို့ဘာလို့တေချာစီးဖို့အိမ်မွေးသစ္စာတွေမွေးထားဆိုရင်အိမ်မွေးသစ္စာလေးတွေကိုတေချာတန်ချာစီးထားဖို့သူတို့သုံးနိုင်ရှင်ထားဖို့အဲ့လိုလုပ်မယ်ဆိုရင်ကျွန်တော်တို့တန်ကောင်းယောဂကင်းဝေးနိုင်ပါတယ်အချိန်ပြီးပြီးနားထောင်တဲ့ပရိသတ်ကရကူကြီးအဖွဲ့တွေရေဇီပန်းအဖွဲ့တွေရေကျေးဇူးတင်တယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ Cfirm Caring for Wellbeing